ပြမှုဖြစ်စဉ်အနေနဲ့ပတ်သက်ပြီးအောက်ခြေမှာပင်ကြိတ်ဖြည့်ရှင်းတာမျိုးပြမှုကျူးလွန်ခံရတဲ့မိသားစုဝင်တွေကိုခေါ်ယူချင်းချောက်ပြီးတော့ကာယကံရှင်ကိုပြဿနာမရှာဖို့ဒီဘဲမမတိုင်မှုတွေကိုဖိအားပေးစေခိုင်းတာတွေနောက်ဆုံးပေါ့နော်ဖြစ်ချင်တယ်လို့ရေးပြီးတော့ခံဝင်ထိုးခိုင်းတာမျိုးတွေပါရှိတယ်လို့ကျွန်တော်တို့ကြားသိရတယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့အခုစကားပိုင်းမစတင်ခင်မှာတော့ဒီစကိုင်းတိုင်းဒေသကြီးကဆီယမ်မာမက်ခင်ဝလီကိုဒါကျွန်တော်အနေနဲ့ဒီလူလူကိုမိတ်ဆက်စကားပြောဖို့အတွက်ဖိတ်ခေါ်ပါတယ်ခင်ဗျာဆီယမ်မာရေမိတ်ဆက်စကားလေးပြောပေးပါဦးဟုတ်ကဲ့ပါရှင်အားလုံးပဲမင်္ဂလာပါဟိုကျမကတော့ခင်ဖွယ်ကြီးဖြစ်ပါရဲ့ရှင့်အဲဒီနေဦးတော်လိုင်းရဲ့အတွက်ကြာရအခမ်းကဏ္ဍကနေပြီးတော့ဒီတော်လိုင်းရဲ့ဘော်တယောက်နေနဲ့ကုညီလှုပ်ဆောင်နေပါတယ်ဒီတော်လိုင်းရဲ့စပိုင်းမှာတော့ကျမအနေနဲ့ဒီ CDM ဝန်ထမ်းနေနဲ့ပတ်သက်ပြီးတော့ကုညီလှုပ်ဆောင်နေလုံဆောင်ခဲ့ရပါတော့။အဲဒီနောက်အဲ့မှာဒီလူထုလှူရှာမှုတပိတ်တွေမှာလည်းပါဝင်ဆောင်ရွက်ခဲ့ပါတယ်။အဲအခုနောက်ပိုင်းမှာတော့ကျွန်မဒီဆေးဘေးရှောင်ပြည်သူတွေနဲ့ပတ်သက်ပြီးတော့ကုညီလုံဆောင်နေပါတယ်ရှင့်။ဟုတ်ကဲ့ပါ။ကျေးဇူးပါရှင့်။ဟုတ်ကဲ့ပါခင်ဗျာ။အခုတို့ဒီမိတ်ဆက်ပေးသူအတွက်ကျေးဇူးတို့အများကြီးတင်ပါတယ်။ဒီပထမဦးဆုံးပေါ့နော်။ဒါကျွန်တော်အနေနဲ့ဒီမေဦးတော်လိုင်းမှာပေါ့ဒါစကိုင်းဟာဆိုလို့ရှိရင်တနက်ကိုင်းတော်လိုင်းအားကောင်းတဲ့ဒါမီဂန့်တွေဒေတာဖြစ်တယ်လို့ပဲ။ဒီတော်လိုင်းရဲ့အင်အားစုတွေကလည်းဒါပိုပြီးအားကောင်းလာရပေါ့နော်။ဒီအချိန်မှာဒါချောင်းတပ်ဖြတ်မှုဖြစ်စဉ်တို့မျိုးညောင်တပ်ဖြတ်မှုဖြစ်စဉ်တို့မျိုးဒါမလိုလားအပ်တဲ့ပြဿနာတွေကိုလည်းဒါအခုချိန်မှာတွေ့လာရရပေါ့နော်အဲဒါကြောင့်ဒီလိုအခြေအနေရက်တွေမှာဘယ်လိုကြောင့်ဖြစ်နေရပါလဲဒါမဟုတ်လဲမြေပြင်မှာကဘယ်လိုမျိုးတွေရှိနေပါလဲဆိုတော့ဒါဆက်မနေနဲ့ဆွေးနွေးပြပပြီးပါအောင်ခင်ဗျာဟုတ်ကဲ့ပါရှင်ဟုတ်ကျွန်တော်တို့စကိုင်းတိုင်းအနေနဲ့ဒီဆက်အနာသိမ့်ပြီးအစောပိုင်းကာလတည်းကပေါ့နော်ဒီလူလူလှူရှာမှုတွေအကောင်းခဲ့ပြီးတော့အခုချိန်ထိလည်းဒီလက်နက်ကိုင်းတော်လိုင်းရင်းမှာရောလူလူစပိတ်လှူရှာမှုတွေမှာရောရှင်ဟောအကောင်းနေစေနေမျိုးတစ်ခုဖြစ်ပါတယ်။ဒီတော်လိုင်းကာလာကြာလာတဲ့အခါမှာပေါ့နော်။တစ်ဖက်ကတိုးတက်ကောင်းမွန်လာတာရှိသလိုတခြားတစ်ဖက်မှာလည်းဒီချောင်းကိစ္စလိုမျိုး၊ညောင်ကိစ္စလိုမျိုးရဲသားပြည်သူတွေအပေါ်မှာဥပဒေမဲ့လုပ်ရက်တွေလှုပ်ဆောင်တာ၊ရာဇဝတ်မှုကျူးလွန်တာစတဲ့ဒီဥပဒေချိုးဖောက်မှုတွေကိုမကြာခဏဆိုသလိုကြာလာရတယ်ပေါ့နော်။စကိုင်းတိုင်းတွင်းကဒီတခြားမျိုးနယ်တွေမှာလည်းအလားတူဖြစ်ရမျိုးတွေရှိတယ်လို့ကျွန်တော်အနေနဲ့ကြားသိရတယ်။ဒီပြမှုဖြစ်စဉ်အနေနဲ့ပတ်သက်ပြီးအောက်ခြေမှာပင်ကြိတ်ဖြည့်ရှင်းတာမျိုးပြမှုကျူးလွန်ခံရတဲ့မိသားစုဝင်တွေကိုခေါ်ယူချင်းချောက်ပြီးတော့ကာယကံရှင်ကိုပြဿနာမရှာဖို့ဒီဘဲမမတိုင်မှုတွေကိုဖိအားပေးစေခိုင်းတာတွေနောက်ဆုံးပေါ့နော်ဒီဖြစ်ချင်တယ်လို့ရေးပြီးတော့ခံဝင်ထိုးခိုင်းတာမျိုးတွေပါရှိတယ်လို့ကျွန်တော်တို့ကြားသိရတယ်ဒီလိုရာသွေးမှုတွေနဲ့ပတ်သက်ပြီးသက်ဆိုင်ရာဝန်ကြီးဌာနအနေနဲ့စုံစမ်းဖော်ထုတ်အရေးယူဆောင်ရွက်မှုတွေကနှောင့်နှေးကြံ့ကြံ့နေတယ်လို့လည်းတွေ့ရပါတယ်နောက်တစ်ခုကမြေပြင်မှာတရားဥပဒေစိုးမိုးရေးအတွက်သက်ဆိုင်ရာယုံအဖွဲ့အစည်းတွေကိုအခြေတကျမတည်ဆောက်နိုင်သေးတဲ့အခြေအနေကိုလည်းမြင်ရတယ်ဒါကြောင့်မို့ပြမှုဖြစ်စဉ်တွေမှာတရားခံကိုချက်ချင်းအေးအေးယူနိုင်ခြင်းမရှိဘဲနဲ့လှုပ်ပေးတာမျိုးပေါ့နော်ဘသူမှုဘယ်ဝါမှုဆိုတဲ့ဒီဗက်လိုက်မှုတွေပါဖြစ်လာတယ်ပေါ့နော်ကျွန်တော်တို့ဥပဒေဆိုတာကတော့နိုင်ငံသားတိုင်းပေါ်မှာဒဏ်ထူတက်ရောက်ပါတယ်ဘယ်နေရာဘယ်အချိန်မှာပဲဖြစ်ဖြစ်ဟိုရာဇဝတ်မှုဖြစ်ခဲ့လို့တိုင်နိုင်ငံသူဘက်ကနေပြီးတော့တိုင်ကြားမှုပြုလုပ်လာခဲ့လို့ရှိရင်သက်ဆိုင်ရာဌာနကနေပြီးတော့မဖြစ်မနေအေးအေးယူဆောင်ရွက်ကြရမှာဖြစ်ပါတယ်အမှုပံပေါ်ပါဖို့အတွက်ကတော့သက်ဆိုင်ရာတရားလိုတရားခံတဲ့ဒီတသက်ပစ္စည်းတွေကိုပေါ့နော်အဲ့ဒီကနေတစ်ဆင့်စုံစမ်းဖော်ထုတ်ရမှာဖြစ်ပါတယ်အခုဖြစ်စဉ်တချို့မှာဒီလိမ့်မိုင်းဆိုင်ရာထိပါနှောက်ယှက်မှုတွေပါလာပြီးဆိုတော့ဆေးဘက်ဆိုင်ရာစစ်ဆေးမှုတွေဒီလိုလာပါတယ်အဲ့ဒါနဲ့ပတ်သက်ရင်တော့မြေပြင်အနေထားရာအခက်အခဲတွေကတော့ရှိနိုင်ပါတယ်ဒါပေမဲ့ပေါ့နော်သက်ဆိုင်ရာကြွန့်ကျင်တဲ့ဆေးပညာရှင်တွေကိုအကူအညီတောင်းရမှာပေါ့နော်စိန်ခေါ်မှုတွေကတော့ရှိတယ်ဒါပေမဲ့လို့ဒီကိစ္စတွေကတော်လိုင်းရေးကာလမပြီးသေးလို့ဆိုပြီးတော့လက်ယူရှုထားလို့မရပါဘူးကျွန်တော်တို့ချက်ချင်းပေါ်ထုတ်ပြီးတော့အရေးယူဆောင်ရမယ့်ကိစ္စရက်ဒီပေါ့နော်ဒီ NUG ရဲ့ဟိုတရားရေးဝန်ကြီးဌာနအနေနဲ့ဟိုကြေညာချက်ထုတ်ပြန်တာလည်းနောက်ကျတယ်လို့မြင်ပါတယ်ဟိုပြည်မှုဖြစ်စဉ်နဲ့ဟိုကာလအရန်ကြာပြီးမှထွက်လာတယ်ပေါ့နော်ဒီစားထဲမှာတော့ဒီရာဇဝတ်မှုမျိုးကိုသူတို့တိတာနဲ့တပတ်တွင်ဖြည့်ရှင်းတယ်လို့တော့ပါတယ်ဒါပေမဲ့မြေမှာဖြစ်နေတာကတော့ကြာပြီပေါ့နော်အဲ့တော့ဒီဂျားထဲမှာလက်ဟမှုတွေရှိနေတဲ့သဘောပါပဲဟုတ်ဒီဖြစ်စဉ်မှာကျွန်တော်လူတက်မှုတွေကတော့ထင်ရှားနေတယ်ပေါ့နော်ဓာတ်နက္ခိုင်ဖွဲ့စည်းတွေမှာပြည်မှုတစ်ခုပေါ်ပေါက်လာလို့ရှိရင်ပြက်ပြက်သားသားရေးယူဆောင်ရွက်ရပါတယ်ဥပဒေအရဘသူဖြစ်လို့မို့ဆိုပြီးတော့ပြစ်ဒဏ်ကနေကန့်လွတ်ခွင့်ရှိတယ်ဆိုပြီးတော့ဟိုချွင်းချက်ထုတ်ထားတဲ့ဥပဒေကတော့ကျွန်မအနေနဲ့တော့မတွေ့ဘူးသေးပါဘူးဟုတ်ရာဇဝမှုကျူးလွန်တဲ့ဘသူပဲဖြစ်ဖြစ်ဒီတေချာပေါက်စစ်စေးအေးအေးယူခံရပါမယ်။ပြီးလို့ရှိရင်ဒီပြစ်မှုနဲ့ထိုက်တန်တဲ့ပြစ်ဒဏ်ကိုကြားခံကြရမှာဖြစ်ပါတယ်။ဟိုကျွန်မရဲ့ကိုယ်ပိုင်အမြင်ကိုပြောရလို့ရှိရင်ဒီဟိုပကဖဒီပါဖပါလာဖအခွဲဝင်တွေအနေနဲ့ဟိုမိမိတို့နဲ့သက်ဆိုင်တဲ့အခွဲစည်းနဲ့ပတ်သက်ပြီးဒီကျင့်ဝတ်တွေအဲလုပ်ငန်းတာဝန်တွေစီကမ်းတွေလုပ်ပိုင်ခွင့်တွေကိုကွဲကွဲပြားပြားနားလည်ဖို့လိုပါတယ်။အခွဲဝင်တိုင်းဟာဒါတွေနဲ့ပတ်သက်ပြီးတော့ကြည်ကြည်လည်လည်သိထားဖို့လည်းလိုပါတယ်ရှင့်။ဟုတ်ဒါမှသာဒီကျမတို့သက်ဆိုင်ရာတာဝန်တွေကိုထမ်းဆောင်နေနေရမှာ
ချိန်ညှိပြီးတော့လှုပ်ဆောင်နိုင်မှာဖြစ်ပါတယ်။ဒီ NUG အစိုးရအနေနဲ့လူ့အခွင့်အရေးကိုအခြေခံတဲ့ဒီမိုကရေစီစံချိန်စံညွှန်းအရာမူဝါဒတွေကိုတရားထုတ်ပြန်ထားပြီးဖြစ်တယ်။ဒလန်မဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့စစ်တုံးမဲမဲဖြစ်ဖြစ်ဟိုတို့အပေါ်မှာဘယ်လိုမျိုးပြုမှုဆက်ဆံရမယ်ဆိုတော့အဲကျင့်ဝတ်စည်းကမ်းတွေလည်းထုတ်ထားပြီးသားဖြစ်ပါတယ်။ဟိုတရားစီရင်ရေးလုံထုံးလုံးကြီးမှာတည်င်းပေးသူသို့မဟုတ်ဒလန်ဟုဆွဆဲချင်းခံရခြင်းအပါအဝင်ပေါ့နော်ပြစ်မှုတစ်ခုခုဖြင့်ဆွဆဲခံရဆွဆဲဆိုခြင်းခံရပါက၎င်းတို့အနေဖြင့်တီဆဲရာဇဝဲဥပဒေများအရမျှတပြီးချိုးကျသောဖြစ်တန်ချမှတ်ခံရမည်လို့ပါပါတယ်။နောက်တစ်ခုကထိမ့်သိမ်းခံရခြင်းအတွင်းနှိပ်စက်မှုလူမဆန်မှုနှိမ်ချဆက်ဆံမှုများမရှိစေဘဲအစားအစာနှင့်ဆေးဝါးအထောက်ပံ့ရပိုင်ခွင့်ဆိုပြီးတော့ဖော်ပြပါရှိပါတယ်။ဟိုဒါကတော့ကျွန်မလိုတဲ့အချက်ပဲပြောတာပါနော်။ဒီဥပဒေကတော့ကျွန်တော်စံချိန်စံညွှန်းအနေနဲ့ရေးဆွဲထားတာဖြစ်တဲ့ဟိုဟာမြေပြင်မှာအမှန်တကယ်တိုက်အောက်ဖို့ဆိုတာကတော့ကျွန်တော်တို့တက်ဆိုင်ရာဝန်ကြီးဌာနကတာဝန်ရှိဆုံးမှာဟုတ်။ကျွန်မအနေနဲ့ကတော့ဒီဥပဒေတွေဥပဒေဆိုတာကိုစာရွက်တွေပေါ်မှာရှိနေတာမဟုတ်ဘဲဟိုလက်တွေ့တက်ရောက်ဆေးချင်ပါတယ်။နော်ဒီ NUG ဆိုရအနေနဲ့ကလည်းတရားဥပဒေစိုးမိုးရေးကိုပုံမှန်ထင်သာမြင်သာရှိအောင်လုပ်ဖို့အတွက်ဟိုပြစ်မှုဖြစ်လာလို့ရှိရင်တိုင်ကြားသူရှိလာခဲ့တဲ့အခါမှာဒီတရားခဏ်ကိုဟိုဖမ်းဆီးနိုင်တဲ့အနေထားမှာဆိုလို့ရှိရင်လည်းဒီထိမ့်သိမ့်ပြီးတော့တရားလိုတရားခဏ်ဒီတသက်ပစ္စည်းတို့ဘာလို့လဲပေါ့နော်ဟိုတွေ့ဆုံစစ်ဆေးပြီးတော့ကြောသားရင်တာမခွဲကြဘဲနဲ့အရေးယူတာမျိုးတွေကိုလှုပ်ဆောင်စေချင်ပါတယ်လှုပ်ဆောင်တဲ့နေပေါ့နော်တချို့မျိုးနယ်တွေကြေးရာတွေမှာဒီဟိုပေါ့နော်ရက်ကြေးတွေအနေနဲ့အာဏာရှင်မှုတဲ့ပုံစံတွေကြားလာရတယ်ဒီဥပဒေကိုလည်းတစ်လုံးကြားလုပ်ပြီးတော့ပြည်သူလူထုကိုစော်ကားနိုင်ကျင့်တာမျိုးတွေလည်းရှိလာတယ်လို့သိရတယ်ပေါ့နော်ကျွန်တော်တို့အားလုံးကဒီအာဏာရှင်စနစ်ကိုအမြင့်ပြတ်တွန်းလှန်နေတာဖြစ်တယ်ဒီကျွန်တော်တို့တော်လှန်ရေးတပ်ဖွဲ့ဝင်တွေအနေနဲ့ကတော့အာဏာရှင်ကိုတော်လှန်ရင်းနဲ့ကျွန်တော်တို့အာဏာရှင်လက်သက်တွေဖြစ်မလာဖို့လိုပါတယ်စစ်ကောင်စီဘက်ကလူမဆန်တဲ့လုပ်ရက်တွေဥပဒေမဲ့ထင်ရှားဆိုင်တာတွေလုပ်တယ်လို့မျိုးကျွန်တော်တို့ဘက်ကနေပြီးတော့ဥပဒေမဲ့လုပ်ရက်တွေလိုက်လုပ်လို့မရပါဘူးဒီအစိုးရအနေနဲ့ကတော့မူဝါဒရေးရာချမှတ်တဲ့နေရာမှာဒီမိုကရေစီလူ့အခွင့်အရေးစံချိန်နဲ့ချိန်ညှိထုတ်ပြန်ထားတာဖြစ်လို့အခုလိုဥပဒေမဲ့လုပ်ရက်တွေဟာဒီ NUG အစိုးရရဲ့တရားဥပဒေစိုးမိုးရေးလုပ်ငန်းစဉ်ပုံရိပ်ကိုလည်းအများကြီးထိခိုက်ပါတယ်။နောက်တစ်ခုကစကိုင်းတိုင်းမှာဆိုလို့ရှိရင်ဒေါ်လာရေးအစုဖွဲ့ရင်ဟာရမ်းများပါတယ်။တဖွဲ့နဲ့တဖွဲ့ကြားယုံကြည်မှုနဲ့လက်တွဲလှုပ်ဆောင်ကြတာဖြစ်လို့ပေါ့နော်။ဒီဒေါ်လာရေးဘက်တော်သားချင်းချင်းချိတ်ဆက်ဆောင်ရတဲ့လုပ်ငန်းတွေမှာပြဿနာတွေလည်းဖြစ်လာနိုင်တယ်ပေါ့နော်။အခုဒီဖြစ်စဉ်တွေမှာရာဇဝတ်မှုဖြစ်တဲ့လူတက်မှုတွေမကဘဲနဲ့ဒီလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုတွေပါပါလာတာဖြစ်တဲ့အတွက်ဒေသခံပြည်သူလူထုရဲ့ဒီဒေါ်လာရေးအင်အားစုတွေအပေါ်မှာဒီယုံကြည်မှုပေါ့နော်ချစ်ခင်လေးစားမှုအားကိုးမှုတွေကနေပြီးတော့တကားဒီအကြောက်တရားနဲ့အမုန်းတရားဘက်ကိုပူပြောင်းသွားမှာပေါ့လေကျမအနေနဲ့ဆိုရင်မိပါတယ်ဒီဖြစ်ရက်တွေဘာကြောင့်ဖြစ်လာရလဲဆိုတော့ကတော့ကျမအနေနဲ့ပြောရလို့ရှိရင်ပေါ့နော်ဒီနိုင်ငံရေးရေချိန်နှိမ့်နယ်အပိုင်းတွေလည်းရှိပါတယ်ဒီကာယကံရှင်ရဲ့ကိုကျင်တရားနဲ့လည်းသက်ဆိုင်ဘူးပေါ့နော်ဒီကိုကဘာလှုပ်လှုပ်နေတယ်ဘာတောင်းဝင်ယူထားတယ်လဲဘလို့ခံယူချက်နဲ့လှုပ်လှုပ်တယ်ဆိုတဲ့အပေါ်မှာကျွန်တော်တို့ဒီအခြေခံကျင့်ဝတ်တွေစီကံတွေနဲ့ပေါ့နော်ကိုကိုကို control မလုပ်တာလို့ပဲမြင်တယ်ပေါ့နော်ဒီပြစ်မှုတွေဖြစ်လာတာကျွန်တော်တို့ကဟိုဘယ်နေရာမှာပဲဖြစ်ဖြစ်တော့ဟိုကောင်းတဲ့လူရှိတယ်လို့မကောင်းတဲ့လူဆိုတာလည်းဂျွန်တွဲနေတာပေါ့နော်ဒီတော်လိုင်းရေးပုံစံအမျိုးမျိုးရှိတဲ့နေရာမှာကိုကလက်နက်ไกလမ်းစဉ်ကိုပေါ့နော်ရွေးချယ်လိုက်ပြီးဆိုတာနဲ့ကျွန်တော်တို့စစ်တီတော်တို့ဖြစ်သွားပါပြီဘလို့စစ်တီတော်ပဲဖြစ်ဖြစ်ဘလို့လက်နက်ကင်ပဲဖြစ်ဖြစ်ကျွန်တော်တို့စစ်တီတော်ကျင့်ဝတ်တွေကိုမလွဲမသွေလိုက်နိုင်ရပါဘူး။ပြည်သူလူထုရဲ့ဒီအသက်အိုးရင်စည်းစိမ်ကိုကာကွယ်ဖို့အတွက်ကိုယ့်အသက်ကိုယ်တိုင်စတဲ့ပါမယ်ဆိုတဲ့လူတွေကဒီလိုမျိုးပြည်သူတွေအပေါ်မှာဥပဒေမဲ့လောက်တာတွေကမဖြစ်သင့်ဘူးလို့မြင်တယ်။နှစ်ဖက်စလုံးကဒီကျွန်တော်တို့အာဏာကအပြည့်အဝမတက်ရောက်တဲ့ဒီလိုဂျားကာလာမျိုးမှာတော်လိုင်းရဲဘော်တွေအနေနဲ့စစ်ဘက်ဆိုင်ရာအတတ်ပညာပဲမဟုတ်ဘဲနဲ့ပေါ့နော်။ကျင့်ဝတ်တွေစီကံတွေပေါ့နော်။လုပ်ပိုင်ခွင့်တွေကိုတိချာတိချီပြီးတော့ဗောနော်မလွဲမသွေလေးစားလိုက်နာဖို့လိုပါတယ်ဟုတ်ဒါမှသာကျမတို့ဒီပြစ်မှုကျူးလွန်မဲ့အရေးကိစ္စတွေကိုချုပ်တင်ကာကွယ်နိုင်မှာဖြစ်ပါတယ်ကျမတို့ကဒီအာဏာရှင်ကိုမကြိုက်လို့တော်လန့်နေတာဖြစ်တယ်အဲ့ဒီတည်းကျမတို့မှာလည်းဒီထိုက်တဲ့အရေးချင်းတွေရှိဖို့လိုအပ်ပါတယ်ဟုတ်စနစ်တကျပုံသွင်းပြီးတော့ထားတဲ့ဒီအဖွဲ့အစည်းတခုဗောနော်အဲ့ဒါကိုတွန်းလှန်နေရတာဖြစ်လို့မို့တော်လန့်ရေးကျမတို့ဒီတော်လန့်နေရရင်ပြီးရောဆိုပြီးတော့စိတ်နဲ့သွားနေလို့တော့မရဘူးရှင်ဟုတ်ဒီစစ်တီတော်ကျင့်ဝတ်တွေမကဘဲနဲ့ပေါ့နော်ဒီလူ့အခွင့်အရေးဆိုင်ရာအစည်းအဝေးတွေဒီနိုင်ငံတကာလူသားချင်းစာနာထောက်ထားတဲ့ဥပဒေတွေကိုပါကျမတို့အနေနဲ့သိရှိနားလည်ထားကြဖို့လိုပါတယ်NGO ဆိုရအနေနဲ့ကလည်းဒါတွေနဲ့ပတ်သက်ပြီးတော့ဟိုရဲဘော်တွေအထိသင်တန်းပေးဖို့လိုအပ်တယ်လို့ထင်ပါတယ်ရှင့်ဟုတ်ကျမတို့ကဒီတရက်တရက်နေုံနဲ့မရဘူးပေါ့နော်အဲ့တော့တတိရှိနေုံနဲ့မရဘူးဒီဖြည်ပြည်သူတွေကိုအပြည့်အဝကာကွယ်နိုင်မှသာကျမတို့စစ်တီတော်ကောင်းတယောက်ဖြစ်မှာပါကျမတို့ပါလာဖရဲ့ရွေချယ်တဲ့မှာဆိုရင်လေဒီပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်ကိုလုံခြုံမှုပေးနိုင်ရန်လို့ပါပါတယ်
ော်နောက်တစ်ခါဒီဖိနှိပ်ညှဉ်းပန်းမှုများပပျောက်၍လူသားတဦးရပိုင်권များနှင့်အညီတရားမျှတမှုရစေရန်လို့လည်းပါပါတယ်ဟုတ်ဒီနောက်လုပ်ငန်းတာဝန်ထဲမှာဆိုလို့ရှိရင်လည်းဒီမြို့နယ်တွင်မှုကင်းဖြစ်ပွားမှုကိုကြိုတင်ကာကွယ်တားဆီးရေးနဲ့ချော့ချနိုင်ရေးဆောင်ရွက်ခြင်းမြို့နယ်တွင်မှုကင်းဖြစ်ပွားမှုများကိုဥပဒေနဲ့အညီဖြေရှင်းဆောင်ရွက်ခြင်းလို့ရေးဆွဲထားပါတယ်ဒါကြောင့်မို့ကျမတို့အနေနဲ့ဒီ NGO အစိုးရကပြဋ္ဌာန်းထားတဲ့စီမံစည်းကမ်းတွေကိုလိုက်လေးစားလိုက်နာကြဖို့လိုတယ်ဒီကိုစည်းကမ်းပေါ့နော်ကိုဥပဒေကိုကိုကအရင်လိုက်နာမှသာလျင်ဒီတရားဥပဒေစိုးမိုးရေးအားကောင်းလာပြီးတော့ကြာတော့ဒီပြစ်မှုဖြစ်စဉ်တွေကျော်ပါသွားမှာလို့ကျမအနေနဲ့တော့မြင်ပါတယ်ရှင်ဟုတ်ဟုတ်ကဲ့ပါခင်ဗျာဒီအခုလိုမျိုးပြည့်ပြည့်စုံနဲ့ဒီရှင်းလင်းဆွေးနွေးပြီးသွားအတွက်ဒီအများကြီးကျေးဇူးတင်ပါတယ်ဟုတ်ပါတယ်ဒီစကိုင်းတိုင်းဟာဆိုရှင်ဒါမျိုးဥတော်လိုင်းမှာဟိုလက်နက်ကန်တော်လိုင်းအားကောင်းတဲ့နေမျိုးတစ်ခုလည်းဖြစ်ပါတယ်ဒီလိုမျိုးဖြစ်လာတဲ့အတွက်လည်းရှင်းပြနေဒီတော်လိုင်းအဖွဲ့အစည်းချင်းရဲ့စိတ်သွရချင်းမတိုက်ဆိုင်တာတွေဟိုညီလိုက်ပေါင်းဆက်လို့မရရင်အများကြီးကြုံလာတဲ့အချိန်မှာအခုလိုမျိုးဟိုဖြစ်စဉ်တွေအများကြီးဖြစ်လာရတယ်ပေါ့အခုလိုဖြစ်စဉ်တွေမကဘဲနဲ့ဒီလိန်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့ပြစ်မှုတွေပါကျူးလွန်လာရအောင်တွေးရပါဘောနော်အဲ့ဒီပြဿနာတွေကိုလည်းဒါအမှုတိစောက်ပြီးရအချိန်ကအမှုကိုချင်းချင်းတိစောက်အောင်မယ်တိစောက်ပြီးလို့ရှိရင်ဒီသက်ဆိုင်ရာဟိုတာဝန်ရှိသူတွေဒါ NUG ရတယ်ပြီးတရားရေးစီရင်ရေးရနေပြီးတော့ဒါအများဆုံးဟိုအရေးယူနိုင်ဖို့ဒါစူးစမ်းပြီးဆောင်ရွက်ပေးရအောင်ပေါ့နော်အရေးယူရတဲ့အချိန်မှာကြံ့ကြာနေတဲ့အခါကြီးကြတော့ဘာဖြစ်လာလဲဆိုလို့ရှိရင်ဒါကာယကရှင်နှိမ့်နာမှုတွေအများကြီးဖြစ်လာတယ်။နောက်ပြီးလို့ရှိရင်ဒီကျူးလွန်တဲ့တရားခိုင်ကိုယ်တိုင်ကလည်းဒါသူတို့ဟိုလုံးလုံးရပါရဲဆိုတဲ့ပုံစံမျိုးတွေဖြစ်လာပြီးနောက်ထပ်ဘယ်လိုလဲအပ်တဲ့ဟိုပြဿနာတွေထပ်ပြီးဖြစ်လာမှာကိုတွေ့ရတဲ့အတွက်ဒါအမားအဆွေးလွေးသွားတယ်လို့ပဲဒါရတယ်အများကြီးလိုအပ်ပါတယ်ခင်ဗျ။နောက်ပြီးတော့ဒီဒေါ်လာကြီးတနက်ကန်ဒေါ်လာကြီးမဖြစ်သွားပြီဆိုတော့လည်းဒါတပ်ဖွဲ့ဝင်တယောက်ဖြစ်သွားပြီ။အဲ့ဒီအတွက်ဒါကျင်းဝတ်တွေကိုလေးစားလိုက်နိုင်ရမယ်ပေါ့နော်။ဒီလိုမျိုးလေးစားလိုက်နိုင်မှာပဲဒါဒေါ်လာကြီးတပ်ဖွဲ့ဝင်တွေအနေနဲ့ခုလိုပြဿနာရက်တွေနောက်ပြီးရင်အကြမ်းဖက်မှုတွေကိုဒါရှောင်ကျဉ်နိုင်ပြီးတော့ပြည်သူလူထုကအားကိုးရတဲ့တော်လိုင်းတစ်ဖွဲ့ဝင်တွေဖြစ်ဒါပြည်သူလူထုကမြင်ရမှာကိုအမှဆွေးနွေးသွားတာဒါအများကောင်းပါတယ်ခင်ဗျာဟုတ်ကဲ့ပါဒီနောက်ထပ်ဟိုမေကွန်တစ်ခုအနေနဲ့ကတော့ဒီတနက်ကတော်လိုင်းလမ်းစဉ်ပဲဒါဥပဒေမဲ့ကျူးလွန်မှုတွေစစ်ရာဇဝတ်ကျူးလွန်မှုတွေဒါအများကြီးကြုံတွေ့လာရတယ်ဗျာနော်ဒီလိုလက်နက်ကတစ်ဖွဲ့ဝင်တွေဒါတော်လိုင်းအင်အားစုအချို့ရဲ့ဒါဥပဒေမဲ့ကျူးလွန်မှုတွေနောက်ပြီးရင်စစ်ရာဇဝတ်မှုကျူးလွန်မှုတွေကိုကြော်နေတော့အောင်ပေါ့နော်ဒါကာကွယ်တားဆီးနိုင်အောင်ဒါဘယ်လိုမျိုးရေးယူဖို့ရေတုံးဆောင်မှုရေကံတေဖို့ရေလိုအပ်လဲဆိုတော့လေအမအနေနဲ့ဆွေးနွေးပြပါဦးခင်ဗျာဟုတ်ကဲ့ပါရှင်ဟုတ်ဒါနဲ့ပတ်သက်ပြီးပြောရရင်တော့ဒီနွေဦးတော်လန်ရေးကလည်းဟိုနှစ်နှစ်ကျော်ကြာလာပြီပေါ့နော်အာပြီးတော့ဒီမှာဥပဒေမဲ့ကျူးလွန်မှုတွေဒီစစ်ရာဇဝတ်မှုကျူးလွန်တာတွေလည်းရှိလာခဲ့ပြီအာဒီတော့ကျမတို့ရဲ့ဒီ NUG ဆိုရရဲ့ကိုယ်တိုင်ဖြည့်ရှင်းမှုကအရေးကြီးဆုံးပဲလို့ကျမအနေနဲ့မြင်ပါတယ်ရှင်ပြည်သူလူထုပေါ်မှာကျူးလွန်တဲ့ဥပဒေမဲ့လုပ်ရပဲဖြစ်ဖြစ်ဒီတော်လှန်ရေးအင်အားစုအချင်းချင်းကြားမှာကျူးလွန်တဲ့ပြစ်မှုပဲဖြစ်ဖြစ်ဒီတပ်ဆိုင်ရာဝန်ကြီးဌာနအနေနဲ့အများဆုံးခေါ်ထုတ်အရေးယူဆောင်ရမှာဖြစ်ပါတယ်။ဒီ NUG ဒီ Federal Democracy စနစ်ကိုပေါ်ဆောင်နေတာဖြစ်တယ်။တရားဥပဒေစိုးမိုးရေးနဲ့တရားမျှတမှုဆိုတာလည်းရန်ရေးကြီးပါတယ်။ဒီလုပ်ရက်တွေကကျွန်တော်ဒေသန္တရအုပ်ချုပ်ရေးပေါ်ဆောင်နေတာအထူးကိုကျွန်တော်တို့အနောက်ရှက်ပေးနိုင်ပါတယ်ပေါ့နော်။ဒီဒေသရင်းပြည်သူတွေရဲ့ဒီစိတ်မလုံခြုံမှုတွေလည်းဖြစ်လာနိုင်တယ်ကျိုးဆက်ကတော့အများကြီးပါပဲဟုတ်ကျမတို့တိုင်းကဒီတော်လိုင်းရေးအစုအဖွဲ့တွေအများကြီးရှိတယ်ဒါပေမဲ့လို့တိုင်းတစ်ခုလုံးကိုခြုံငုံလွှမ်းမိုးနိုင်တဲ့နိုင်ငံရေးဥဆောင်မှုခန်းကဏ္ဍတော့မရှိသေးဘူးလို့ကျမတို့မြင်တယ်ဒီ NUG အနေနဲ့ကလည်းဒီတန်ခါအဆင့်စီမံခန့်ခွဲမှုကိုဟိုပြည်ထောင်စုအဆင့်ကနေလှုပ်ဆောင်နေတာဖြစ်တဲ့အတွက်ကြောင့်မို့ကျမရှေ့ရောက်တင်းတလောက်မရောက်ဘူးဆိုတဲ့ဟာကိုလည်းမြင်ရပါတယ်ဟို NUG အနေနဲ့ကတော့ကျမတို့ဒီအရာခက်သိမ်းလိုက်လုံနိုင်မယ်ဆိုတာတော့မဖြစ်နိုင်ဘူးပေါ့နော်ဒီတိုင်းဆိုလို့ရှိရင်လည်းကျမတို့တိုင်းအဆင့်အာဏာပေးပြီးတော့ခါမှာလောက်ခိုင်းမှသာရင်ဖြစ်စဉ်တွေအပေါ်မှာကျမတို့ဉာဏ်ဉာဏ်ကင်တွေဖြေရှင်းနိုင်လိမ့်မယ်လို့ထင်ပါတယ်ကျမတို့ကဟိုဂျိုင်းနူတွန်းမှာအရွေးတစ်ခုဆိုတာရွေးတာပေါ့နော်ပြီးတော့ကျတော့အခုနေထားကဟိုအလန်းကျယ်အလေလက်နေတဲ့အနေထားမျိုးလည်းမြင်နေရတယ်ပေါ့နော်ဒီအစိုးရအနေနဲ့ကတော့ရှေ့ကနေတချိန်လို့တော့သွားချင်နေတယ်ပေါ့ဒါပေမဲ့လို့ဟိုနောက်ကဘယ်သူမှပါမလာလို့ရှိရင်လည်းကျမတို့ကရှေ့မရဘူးပေါ့နော်ဒီအားလုံးပါဝင်နေတဲ့အစုအဖွဲ့တွေကဒီအစင်းစင်ထားရှိမှသာလျင်လုပ်ငန်းစဉ်တွေကိုအချိန်မီဆောင်ရွက်နိုင်မှာပဲဖြစ်ပါတယ်။ဒီဥပဒေမဲ့လုပ်ရက်တွေနဲ့ပတ်သက်ပြီးတော့ဒီကြားကာလဖြစ်နေလို့မို့ဒီလိုအမှုတွေကိုရုတ်တရက်စစ်ဆေးဆောင်ရွက်နိုင်ခြင်းမရှိဘူးဆိုတော့အစင်ချင်းမျိုးတွေလည်းမပေးတင်ဘူးလို့မြင်နေရှင့်ဟုတ်။ဒီအသွင်ကူးပြောင်းရေးကာလဒီတရားမျှတမှုပေါ်ဆောင်ရေးဥပဒေထောက်ကူပေးရေးဒီဥပဒေအသိပညာပေးရေးဆိုတာတွေကကျွန်တော်တို့စာရွက်ပေါ်မှာလည်းမဟုတ်ဘဲနဲ့ဒီအားလုံးပေါ့နော်မြေပြင်ပေါ်မှာအားလုံးပေါ်တက်ရောက်တဲ့တက်ရောက်နိုင်အောင်လို့မျိုးလှုပ်ဆောင်ကြရမှာဖြစ်တယ်။ကျမနဲ့မြင်နေပြောရလို့ရှိရင်တော့ထိန်းចောင်းနိုင်မယ့်ရန်နေရာမရှိဘူးလို့မြင်နေရှင်ဟုတ်။ဒီအစိုးရကိုပြန်ထိန်းចောင်းအောင်မယ်ကျမတို့အမတ်တွေကလည်းဒီအစိုးရထဲမှာဝင်ပြီးတော့လဲပဲနေရတာဖြစ်တဲ့အတွက်ထိန်းចောင်းရေးပိုင်းမှာအားနေနေတာတွေ့ရတယ်။
ဒီအခုဖြစ်စဉ်တွေကအရေးတကြီးဖြေရှင်းရမယ့်ပြဿနာတွေဖြစ်တယ်ဒါပေမဲ့ဟိုတာဝန်ယူဖြေရှင်းတဲ့အပိုင်းကကြန့်ကြာပြီးအားနည်းနေတာကိုတွေ့ရတယ်ရာသွေးမှုတွေနဲ့ပတ်သက်ပြီးဒေါ်လာရေးကာလမှုကျူးလွန်သူတွေကကိုယ့်ဘက်ကဖြစ်နေလို့မို့ဘက်ကဘဖြစ်နေလို့မို့ပါဘဖြစ်နေလို့မို့ဒီ PDF ဖြစ်လို့မို့ဆိုပြီးတော့ဒီအရေးယူဖို့တုံ့ဆိုင်နေတာမျိုးကလည်းမဖြစ်သင့်ဘူးပေါ့နော်ဒီတရားမျှတမှုတရားဥပဒေစိုးမိုးမှုကနေရာတွေအချိန်တွေထက်တွက်ပြီးတော့လက်လူရှုထားမှာမဟုတ်ဘဲနဲ့ကျမတို့အမြန်ဆုံးသေချာကိုင်းတွေဖြည့်ရှင်းကြရမှာဖြစ်ပါတယ်ဟို NGO ဆိုရမှာတော့ဒီအကောင့်ထဲပေါ်ရေးဌာနတွေတော့ရှိတယ်ဒါပေမဲ့ညီပင်မှာတော့တကယ်အကောင့်ထဲမပေါ်နိုင်သေးတာကိုကျမတို့တွေ့ရတယ်ဟိုတရားရေးဝန်ကြီးဌာနအနေနဲ့တရားဥပဒေစိုးမိုးရေးနဲ့အသင်ကူးပြောင်းရေးကာလတရားမျှတမှုဖော်ဆောင်ရေးမဟာဗျူဟာဌာနရဲ့လုပ်ငန်းတာဝန်တွေမှာဒီဥပဒေကြောင့်အရေးယူခြင်းအရေးယူခံရခြင်းမှကင်းလွတ်နေသူများကိုအရေးယူနိုင်ရေးဆိုင်ရာအစီအမံဆောင်ရွက်ချက်ဆိုတာပါပါတယ်။နောက်ပြီးဒီတော်လှန်ရေးကာလအတွင်းထိခိုက်နစ်နာခဲ့သောကိစ္စများနဲ့ဆက်လျင်း၍ဥပဒေအရပြန်လည်ကုစားနိုင်ရေးကူညီဆောင်ရွက်ခြင်းဆိုတာကြေညာထားပါတယ်။ဒီဥပဒေအရတော့ဒီမြေသူတို့တယောက်ကဥပဒေမဲ့လို့ရကျူးလွန်သည်ဖြစ်စေအရေးယူဆောင်ရွက်ခံရမှာပဲပေါ့နော်။မြေပြင်အနေထားနဲ့ပတ်သက်ပြီးပြောရရင်တော့ကင်းလွတ်နေတဲ့ကျူးလွန်သူတွေလည်းရှိနေတာကိုတွေ့ရတယ်။ဒီကိစ္စကိုဖြေရှင်းဖို့အတွက်မြေပြင်မှာသက်ဆိုင်ရာတရားရုံးတွေကိုအခြေတကျတည်ဆောက်နိုင်ဖို့လည်းလိုပါတယ်။ဒီပြစ်မှုကျူးလွန်တာတွေကိုဟောတော့ထိထိရောက်ရောက်အေးမြူလို့ရှိရင်ပြစ်မှုတွေကထပ်ဖြစ်လာနိုင်တယ်ပေါ့နော်။ပြည်သူလူထုအနေနဲ့ကလည်းဒီအာဏာရှင်ကိုတော်လှန်နေရတာတစ်မျိုး၊ဒီကိုယ့်ဘက်ကဖိနှိပ်လာတာမျိုးတွေတစ်မျိုးပေါ့နော်။ဒီဥပဒေမဲ့လောက်ရက်တွေလည်းရှိလာတာဖြစ်တဲ့အတွက်ဟိုကြရေရှည်မှာတော့ကျမတို့မလွယ်ဘူးပေါ့နော်။နောက်တစ်ခုကဒီကျမတို့ပြောရလို့ရှင်ငိမ့်စုစီနဲ့ပတ်သက်ပြီးချိန်ချောက်တာပေါ့။အဲကျမတို့တချို့ຢာတွေမှာဆိုရင်ဒီတပိတ်ထွက်ဖို့ကိစ္စတွေပေါ့နော်။တခြားကိစ္စတွေမှာဆိုလို့ရှင်ဒီပကပဖတွေကနေပြောပေါ့နော်။ဒီငိမ့်စုစီနဲ့ဆွဲမယ်ပါ။အဲ့အရာတွေကလုံးဝမဖြစ်တဲ့ကိစ္စတွေပေါ့။အဲကျမတို့ဒါဆိုလို့ရှင်ဒီ2008ခြေဥတွေကနေပြီးတော့ဖီတူလူလူပေါ်မှာဖိနှိပ်ထားတဲ့ဥတွေဖြစ်တယ်။ဒီ2008ခြေဥဆိုတာလေကျမတို့ကဖျက်သိမ်းထားပြီးဖြစ်တယ်။အဲဒါဒီတိုင်းမှာပါတာတွေနဲ့ပြည်သူတွေကိုချိန်ချောက်တာတွေရတာမလုပ်သင့်ဘူးအဲ့ဒီအစားပေါ့နော်ပြည်သူလူထုနဲ့ကျမတို့ဓာတ်ရိုက်ထိတွေ့ဆွေးနွေးပြီးတော့အဖြေရှာတဲ့နေလို့မြင်တယ်ဒါမှသာပြည်သူနဲ့ဒေသတွင်းအစုအဖွဲ့တွေဂျားထဲမှာချိန်ဆက်မှုကအကောင်းလာမှာဖြစ်တယ်ဒီကျမတို့တော်လန်ရေးကိုလက်နက်ကင်တာတွေမဟုတ်ပဲပေါ့နော်မကောင်းတဲ့အတွေးခေါ်တွေပါတော်လန်နေမှာပြည်သူနဲ့တသားတည်းဖြစ်မဲ့နီးလန်းတွေရှာဖွေတာမျိုးပေါ့နော်ဒီအမြဲမပြတ်ပြည်သူနဲ့ထိတွေ့ပြီးတော့ဆွေးနွေးပြီးတော့ဒီပြည်သူရဲ့ဆန္ဒကိုအကောင့်ထဲပေါ်တာတွေကလည်းဒီဒေသန္တရအုပ်ချုပ်ရေးဖော်ဆောင်ရမှာလဲကျမတို့ကအထောက်အကူဖြစ်စေမယ်လို့ကျမတို့နေယုံကြည်ပါတယ်ရှင့်ဒီကျမတို့ဒီဥပဒေအထောက်အကူပေးဌာနအနေနဲ့ပေါ့နော်ဒီတော်လှန်ရေးအင်အားစုများကဥပဒေဆိုင်ရာအကူအညီများနောက်ခံလာပါကဥပဒေအထောက်အကူပေးနိုင်ရေးစစ်ဖက်တရားစီရင်ရေးနဲ့ပတ်သက်၍ပေါ်ပေါက်လာသောအမှုခင်းများအား MOD ကအကူအညီတောင်းခံလာပါကဒီစဲဥပဒေနဲ့အညီပူးပေါင်းစီရင်ခြင်းပေါ့နော်စစ်ဖက်ဆိုင်ရာမှုခင်းများဖြစ်ပွားနှုန်းများကောက်ခံပြုစုခြင်းဖြစ်စဉ်အသေးစိတ်မေးမြန်းစုံစမ်းထောက်လှမ်းခြင်းတို့ဆောင်ရွက်ရမယ်။ဒီသက်ဆိုင်ရာအစိုးရအဖွဲ့အစည်းများတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းများနဲ့ပူးပေါင်းဆောင်ရွက်ခြင်းစတဲ့လုပ်ငန်းတာဝန်တွေရေးဆွဲထားပါလေ။အဲဒီအရာတွေကိုကျမတို့မြေပြင်မှာထိထိရောက်ရောက်လှုပ်ဆောင်နိုင်မယ်ဆိုရင်တော့ပို့ပြီးတော့မြန်ဆန်မယ်လို့ထင်ပါတယ်။ဒီဥပဒေအသိပညာပေးရေးနဲ့ပတ်သက်ပြီးတော့လည်းဒီကြားကာလအတွင်းမှာပြစ်မှုဖြစ်ပွားမှုတို့ရောကြစေရန်ဥပဒေအသိပညာပေးလုပ်ငန်းများဆောင်ရွက်ခြင်းဥပဒေအသိပညာပြန်ပွားရေးအတွက်အစီအမံများချမှတ်ဆောင်ရွက်ခြင်းပြည်တွင်းပြည်ပအဖွဲ့အစည်းများနဲ့ချိတ်ဆက်ပြီးဥပဒေအသိပညာပေးလုပ်ငန်းဆိုင်ရာအလုပ်ရုံဆွေးနွေးပွဲများသင်တန်းများကျင်းပပြုလုပ်ခြင်းဒီစတာတွေကိုလည်းကြည်ကြဲပြတ်ပြတ်လှုပ်ဆောင်ဖို့လိုပါတယ်ဒီကျမတို့ကပြည်သူလူထုကြားထဲမှာလည်းဒီစေရေးနဲ့စတာတွေဒီဥပဒေနဲ့ပတ်သက်တဲ့အသိအမြင်တွေပို့မှုပြီးတော့မြင်ရအသိမြင်ရမယ်ဒီကျမတို့ရဲ့ဒေါ်လာရေးအစုဖွဲ့တွေကြားထဲမှာလည်းဒီလူခွင့်နဲ့ပတ်သက်တဲ့ကိစ္စတွေဥပဒေတွေကိုကျမတို့ထက်ထက်ဝင်ဝင်တည်နေမှာဒါလည်းညီကျမတို့ဒီဒေါ်လာရေးအချိန်ဟောင်းကလည်းအကောင်းပြီးတော့ဒီပြည်မှုဖြစ်စဉ်တွေကလည်းယုံနေတော့မှာဖြစ်ပါတယ်ဒီမြေပင်ပကတိအခြေအနေနဲ့ချိန်ထိုးပြီးတော့ပေါ့နော်တိုင်းပြည်နယ်အဆင့်ပေါ့နော်ဒါမှမဟုတ်မြို့နယ်အဆင့်စတဲ့အသီးသီးပေါ့နော်အသီးသီးစုဖွဲ့ပြီးတော့ကျမတို့သက်ဆိုင်တဲ့ဌာနအလျောက်ကိုဆောင်ရွက်ကြမယ်ဆိုလို့ရှိရင်ဒီလုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးတော့လည်းအများကြီးတိုးတက်လာမယ်လို့မြင်ပါတယ်ဟုတ်ဥပဒေနဲ့ပတ်သက်တဲ့အသိပညာတွေကိုကြကြပြန်ပြန်ဖြန့်ဝေခြင်းအားဖြင့်လေဒီပြည်မှုကျူးလွန်တာတွေရောပေါင်းအောင်ကျမတို့အနေနဲ့ကာဝယ်နိုင်ပါတယ်ဟုတ်ပြည်မှုတွေပြည်မှုတစုံတရာဖြစ်ပေါ်လာပြီးဆိုလို့ရှိရင်လေဒီကြောသားရင်နာမခွဲခြားဘဲနဲ့တိတိယောက်ယောက်အရေးယူတာကလည်းပြည်မှုဖြစ်ပွားနှုန်းကိုရောနှဲလာမယ်လို့ကျမအနေနဲ့မြင်မိပါတယ်ရှင်ဟုတ်ဒါကြောင့်မို့ဒီသက်ဆိုင်ရာဌာနတွေအနေနဲ့မြေပြင်မှာထိရောက်တဲ့လုပ်ငန်းတာဝန်တွေကိုအများဆုံးပေါ်ဆောင်ကြဖို့လေတိုက်တွန်းကြပါတယ်ရှင်ဟုတ်
โอเคပါဆရာမရေဒီခုလိုမျိုးပြည့်စုံလေးဒါဆွေးနွေးပြီးတော့အတွက်ဒါကျေးဇူးအများကြီးတင်ပါတယ်ဟုတ်ပါတယ်ဒါဒီတကယ်လဲဥပဒေပညာဥပဒေအထောက်အကူတွေဥပဒေအသိပညာပေးဖို့တွေကဒါအများကြီးလိုအပ်ပါတယ်နောက်ပြီးလို့ရှိလို့ရှိရင်ကျွန်တော်ဒီမြေပြင်မှာထိထိရောက်ရောက်ကန်တယ်ဖို့အများကြီးလိုအပ်တယ်အဲဒီအတွက်လဲဒါဟိုဘယ်လိုပြောမလဲတရားစီရင်ရေးမှာဒါ NGO ကလည်းအကူအညီကြောင်းလာပဲဖြစ်ဖြစ်ဒါအင်သာ EAO ရပဲအကူအညီကြောင်းလာပဲဖြစ်ဖြစ်ဒါပူးပေါင်းပေါင်းစပ်ပြီးတော့ချိတ်ဆက်ပြီးတော့ဒါအကူအညီဆောင်ရွက်နိုင်မှသာလဲဒါဒီလိုမျိုးပြမှုတွေဟိုကျွလွန်သူတွေဟိုဒါအမြန်ဆုံးနဲ့ထိရောက်ဆုံးအရေးယူနိုင်မှာဖြစ်ပါတယ်အရေးယူတဲ့အခါမှာလဲဒါသူ့လူငါလူကြောသားရင်သားမခွဲကြဘဲနဲ့အာ PDF မို့လို့ဘာကားဖတ်မို့လို့အဲ့လိုမျိုးတွေဟိုကြောသားရင်သားမခွဲကြဘဲနဲ့ဆောင်ရွက်ဖို့ကလဲဒါအများကြီးအရေးကြီးပါတယ်ပေါ့နော်နောက်ပြီးတော့ဒီပြည်သူလူထုကိုချိန်ချောက်တာပေါ့နော်ဒါဂျင်းစုစီနဲ့ပတ်သက်ပြီးတော့ဒါ2008ဖွဲ့စည်းပုံအခြေခံဥပဒေမှာပါတဲ့အချက်တွေပေါ့ဒါတွေကမတရားထုတ်ပြန်လာတဲ့ဥပဒေဖြစ်တဲ့အတွက်ဒါတွေကိုလည်းပတ်သက်ပြီးတော့ပြည်သူလူထုကိုချိန်ချောက်တာတွေကလည်းဒါမလုပ်ဖို့အတွက်အရန်အရေးကြီးပါတယ်ဘာဖြစ်လို့လဲဆိုတော့ဒါပြည်သူလူထုကအာဏာရှင်ကိုတော်လှန်နေရင်းနဲ့တကယ်အာဏာရှင်တော်လှန်နေတဲ့အဖွဲ့တွေကိုယ်တိုင်ကအာဏာရှင်ဖြစ်သွားတဲ့အချိန်မှာပြည်သူလူထုရဲ့ကြောက်ရွံ့မှုတွေကလည်းဒါပို့ပြီးတော့တိုးလာတာပေါ့နော်အဲ့ဒီအတွက်ဒါပြည်သူလူထုနဲ့ချိတ်ဆက်ကမယ်ပြည်သူလူထုနဲ့ဒါတသားရဲ့ဖြစ်အောင်ဆွေးနွေးတိုင်နေရမယ်ဒါတွေကလည်းအများကြီးလိုအပ်ပါတယ်ပေါ့နော်နောက်ပြီးရင်ဒါရာဇဝတ်မှုတွေကျူးလွန်တဲ့အခါမှာလည်းတုံ့ဆိုင်းမနေဘဲနဲ့အဲ့လိုကျူးလွန်တဲ့လူကိုအများဆုံးအရေးယူရမယ်အများဆုံးကန့်ကွက်ဖြေရှင်းရမယ်ဒါမှသာလေဒါပြည်သူလူထုကအခုလက်ရှိအစိုးရရဲ့တော်လိုင်းအစိုးရရဲ့ဒီဟိုပေါ့တရားစီရင်ရေးကိုယုံကြည်မှုတွေရှိလာမယ်ဒီလိုပဲတရားစီရင်မှုကိုယုံကြည်မှုရှိလာပြီဆိုလို့ရှိရင်လက်နက်ကင်တော်လှန်ရေးတမားတွေကလည်းအိုင်းနာဆောင်ရမယ်ဆိုလို့ရှိလို့ရှိရင်ဒါပြည်သူလူထုကလက်နက်ကင်တော်လှန်ရေးတမားတွေကိုပို့ပြီးတော့ယုံကြည်အားကိုးလာမယ်ဒါတွေကလည်းဒါစစ်အာဏာရှင်ကိုတော်လှန်တဲ့အခါမှာလူမျိုးကိစ္စရဲ့ကြုံလာတဲ့အခါမှာလည်းဒါကျွန်တော်တို့အနေနဲ့အများကြီးသတိပြုဆောင်ရွက်ကပြီးတော့သတိပြုဆောင်ရွက်ပြီးတော့လောကမှာကိစ္စတွေဖြစ်ပါတယ်ခင်ဗျာโอเคပါဒီဆရာမရေဒီဆရာမနေနဲ့ဒါပြည်သူလူထုကိုနောက်ဆုံးအပိတ်နှုတ်ဆက်အကြံပြုလာသေးတဲ့အားပေးရသေးစကားလေးပြောပြပါဦးခင်ဗျာဟုတ်ကဲ့ပါဒီအားပေးစကားအနေနဲ့ဆိုရတယ်နော်တိုက်တွန်းချင်တာပေါ့နော်ဒီကျမတို့စစ်ကောင်စီကလည်းဒီကုနေထားအရာဆိုရင်ဒီမီးရှို့ဖျက်ဆီးတာပေါ့နော်ရွာတွေကိုနောက်ပြီးတော့ဒီဘုံကျဲတိုက်ခိုက်တာတွေထိပါလုပ်လာတယ်ပေါ့နော်ကျမတို့ပြည်သူတွေကတော့ဟိုထိခိုက်ဆုံးရှုံးမှုတွေလည်းအများကြီးပဲအဲ့ဒီခါမှာစရိယာတာတွေကတော့အများကြီးဒါပေမဲ့ကျမတို့ပြည်သူလူထုကတော့တောင့်ခံနေကြတော့မယ်ပေါ့နော်အဲ့ဒီအပြင်ကျမတို့ဒီတော်လန်ရေးအစုဖွဲ့တွေနေရာလဲတော်လန်ရေးကြာလာတဲ့အမြပင်ပန်းလာကြတယ်ဒီပေါ့နော်ဖက်ကစပြီးဖက်ကစလောက်လာတာတွေခက်ခဲလာတယ်ပေါ့နော်အဲ့ဒီတော့ကျမတို့ဒီကျမတို့အနေနဲ့ဒီညီညွတ်ရေးကိုတိစောက်ပြီးတော့ပေါ့နော်ဒီစုစည်းမှုအကောင်းကောင်းနဲ့ကျမတို့ဆက်တော်လန်နေကြဖို့လိုပါတယ်ဒီညီညွတ်ရေးဆိုတာကလည်းကျမတို့ယုံကြည်မှုကနေတိစောက်ရတာဖြစ်လို့မို့ဒီအချင်းချင်းကြားထဲမှာအထင်မြင်လွဲမှားစေမဲ့ဒီပြဿနာကိုကြီးထွားလာစေမဲ့အရာအပြုအမူတွေအပြောအဆိုတွေကိုကျမတို့အချင်းချင်းပေါ့နော်ထိမ့်သိမ့်ပြီးတော့ဆောင်ရွက်စေချင်ပါတယ်ချင်းနောက်တစ်ခုကတော့ဒီကျမတို့ဒီကိုယ့်ရခံယူချက်တွေကျမတို့ယုံကြည်ချက်တွေမျှော်လင့်ချက်တွေကိုဒီဇွဲမလျှော့ဘဲနဲ့ပေါ့နော်ဒီမျိုးဒေါ်လာရေးကိုကျမတို့အမြန်ဆုံးအောင်မြင်အောင်ဆက်လက်ပြီးတော့စူးစမ်းပြီးလုပ်ဆောင်ကြဖို့တိုက်တွန်းနေတယ်ဒီကုန်းချုပ်ချင်ပါတယ်ချင်းအားလုံးကျေးဇူးပါဟုတ်ကဲ့တစားကန်ဖြစ်ဖန်ဆီးခြင်းတစားကန်ဖန်ဆီးခြင်းမပြုလို့ရအယက်သားများအားချုံနှောင်ဖန်ဆီးခြင်းမပြုလို့ရထို့အယက်သားများ၏မိသားစုဝင်များအားစုဆောင်းရန်ရည်ရွယ်ချက်ဖြစ်တော်လည်းကောင်းတင့်လှုပ်ဆောင်ချက်များထောက်ခံပေးရန်ဥပမာတင့်အားငွေကြေးပေးစေခြင်းသို့မဟုတ်စစ်ပြုကားတစ်ခုခုကိုလှုပ်ဆောင်စေခြင်းရည်ရွယ်ချက်ဖြင့်အယက်သားများအားဆက်လက်ချုံနှောင်ဖန်ဆီးထားခြင်းတပ်ဖြတ်မြေယူချင်းချောက်ခြင်းနှင့်ထိခိုက်ဒဏ်ရာရရှိအောင်လှုပ်ဆောင်ခြင်းမပြုလို့ရစစ်ပွဲမှာလည်းကျင့်ဝတ်ရှိတယ်So not linger the night as a nearby